တစ်ချိန်ကကမ္ဘာတပိုင်းမှာကျေးပိုင်ကျွန်ပိုင်ဖြစ်ဆိုတာရှိခဲ့ပါတယ်။လူချင်းချင်းကျွန်အဖြစ်ဖမ်းဆီးပြီးမတရားခိုင်းစေကြတဲ့အပြင်ကျွန်ကမွေးတဲ့ကလေးငယ်တွေကိုလည်းကျွန်ပိုင်ရှင်တွေကပဲပိုင်ဆိုင်နေဆိုပြီးတော့မှတရိษံနေလို့ပဲရောင်းစားခံကြရပါတယ်။ကမ္ဘာကြီးမှာကျွန်စနစ်ပပျောက်သွားအားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနောက်နေ့ရှင်နေကနေကျွန်ဆိုပါတယ်။ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe ပြုလုပ်ပေးပြီးစောင့်မျှော်ကြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အားကြပါပြီ။ဒါပေမဲ့21ရာစုမှာမြန်မာနိုင်ငံမှာတော့မဲအောင်လိုင်ရဲ့ကျိုးစနစ်ကပြန်လည်ပြောမှဖွင့်ကားလာတာဖြစ်ပါတယ်။အဲ့တော့ကိုရီးယားကဘလောက်ပဲတွန်းအားပေးပြီးတော့မှရေးပြနေပါစေ။နော်ပြောပြနေပါစေ။ကိုတိုင်ကဒီစနစ်ကိုခြေဖြတ်ပြီးရုံထွက်လို့စိတ်မရှိကြဘူးဆိုလို့ရှိရင်တော့ဘိညောဘိညောအော်ပြီးတော့မှချင်းညာထမ်းကြရအောင်မှဖြစ်ပါတယ်။အဲကြောင့်ကျွန်အတိုင်းဝန်းကတော့အစ်စ်ရောက်လာတဲ့ကျွန်တွေငါတို့တော့အဖို့ရပြီဆိုပြီးတော့မှဝမ်းမြောက်ဝမ်းသာနဲ့ကျူးကျူးကြရမှာဖြစ်ပါတယ်။အဲ့တော့ဒါတွေအားလုံးကကျွန်စနစ်တော့မန္တလေးမှာရွှေပဒိန်ကိုရဲလေးဦးကဓမြတိုက်ပါတယ်။မတ်လ28ရက်နေ့ညနေ9နာရီချိန်ခန့်တော့ကမန္တလေးမြို့အောင်မြေသာသာဆန်မြို့နယ်တိရိမာလာအရှိရက်ွက်22လမ်း89လမ်းနဲ့လမ်း90ကြားရှိရွှေပဏီဆိုင်ကိုစစ်ရှုံးကောင်စီရဲ့လက်ပါစီကျုံတပေါက်ရဲလေးကောင်ရောက်ရှိလာပြီးတော့မှစစ်ဆေးစရာရှိလို့တကားဖွင့်ပြောပါတယ်တကားဖွင့်ခိုင်းပါတယ်ဓမြတိုက်သွားတယ်လို့သိရပါတယ်ခင်ဗျအဲ့တော့လွန်ခဲ့တဲ့3ရက်ကလည်းချမ်းအေးတာဆန်မြို့နယ်မြို့လေကောင်မှာရှိတဲ့ KBZ ဘဏ်ကိုတနက်နေ့ရဲတင်းတိုင်ထားတဲ့လူ3ဦးကကြက်သိန်း2000ကျော်ဓမြတိုက်သွားခဲ့ပြီးမြဲအခုအချိန်ထိဓမြတိုက်သွားတဲ့ရဲတွေကိုစက်ကြီးကောက်စားတဲ့ရဲတွေကမဖမ်းဆီးနိုင်သေးဘူးလို့သိရပါတယ်ဒါပေမဲ့အဲ့ဒီနေရာမှာဘသူတွေလာသွားတယ်ဆိုတာကိုတော့ကျွန်တော်တို့ပြည်သူလူထုအားလုံးကကြိုသိပြီးသွားပြီဖြစ်ပါတယ်။အဲ့ဒါစားကားစားနဲ့ပတ်သက်တဲ့လူတွေပဲလောက်သွားတာဖြစ်ပါတယ်လို့နော်။တရုတ်မြန်မာနယ်စပ်မှာရှိနေတဲ့လွေချယ်မြို့နဲ့နယ်စပ်ဂိတ်ကို KI ရတော့အောင်မြင်စွာသိမ်းပိုက်လိုက်ပါပြီခင်ဗျာ။စစ်ရှုံးကောင်စီရဲ့လက်အောက်ခံဌာနဆိုင်ရာနမ်စီရန်ဝန်ထမ်းများနဲ့မိမ့်မက်လျာစစ်သားများတရုတ်ဘက်သို့ထွက်ပြေးတော်ညာလဲပဲ။တရုတ်ကလက်မခံပါဘူး။တောင်ပြင်လွတ်တက်ခွေးတွေလိုပဲစောက်တရားမရလက်ရှိအချိန်မှာဖြစ်နေတဲ့အနေအထားတခုရောက်ရှိလို့သွားပါပြီ။ကချင်ပြည်နယ်မိုးမောက်မြို့နယ်မှာရှိနေတဲ့တရုတ်မြန်မာနယ်စပ်ဖြစ်တဲ့လွေကျင်မြို့နယ်နယ်စပ်ဂိတ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းတပ်တွေကမတ်လ29ရက်နေ့ဒီကနေ့မနက်ပိုင်းမှာပဲအပီးအပိုင်းတိမ့်ပိုက်လိုက်ပါပြီ။ KIA သတင်းရင်းမြစ်တွေမှာလည်းဒီအကြောင်းတရားကိုဖော်ပြထားပါတယ်ခင်ဗျ။မတ်လ29ရက်နေ့တော့လည်းစတင်ပြီးတော့မှလွေကျယ်မြို့အနီးပံပေါ်လွေကျယ်လမ်းတစ်လျှောက်ရှိစစ်ရှုံးကောက်စီတပ်စခန်း10ခုတက်မနေ KIA ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဒီကနေ့မတ်လ29ရက်နေ့ကလွေကျယ်မြို့ကိုသိမ်းပိုက်လိုက်တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။စစ်ရှုံးကောက်စီရဲ့မိမချစစ်သားတွေနဲ့နမ်စီရီယံဝန်ထမ်းတွေဟာတရုတ်ဘက်ကိုထွက်ပြေးဖို့အတွက်ယူဆခဲ့ပေမဲ့တရုတ်ကလက်မခံပါဘူး။နယ်စပ်ဂိတ်ကိုပယ်ချခဲ့တာဖြစ်လို့ကြောင့်လွေကျယ်မြို့ထဲရှိတရုတ်ပုံကြောင်တဲမှာပဲပိတ်မိနေပါတယ်။အဲ့တော့ KIA ကလက်နက်ကြအညံ့ခံဖို့အချိန်ပေးထားပါတယ်။ပြောစကားနားမတော်မဲ့ဆက်ပြီးတော့မှမိုက်တွင်းနဲ့နေလို့ရှိရင်မကြခင်ပါ။အဲ့ဒီတည်းမှာရှိနေတဲ့ကောင်းတဲ့အားလုံးကမီးဖုတ်မီးကင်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 ဖြစ်သွားမှာဖြစ်ပါတယ်။နော်ဘာမှမင်းတို့ပဇင်းလဲလာမှာမဟုတ်ဘူး။မင်းအောင်လိုက်ဘာမှလာခဲ့မှာမဟုတ်ဘူး။နော်ဘာဖြစ်လို့ဆိုတော့အဲ့ဒီနေရာတွေကမီးဖုတ်မီးကင်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ကင်မီးသားလေးတွေပဲထွက်လာမှာပဲဖြစ်တယ်လို့ဒါကျွန်တော်ပြောချင်ပါတယ်။နော်အဲ့ဒါကတော့ဒါကကျွန်တော်တို့ဒီနေ့ breaking news ပါတရုတ်မြန်မာနယ်စပ်ရှိလွေကျင်မြို့နယ်နယ်စပ်ဂိတ်ကို KIA ကအောင်မြင်စွာသိမ်းပိုက်လိုက်တယ်ဆိုတဲ့ကြောင်းစစ်ရှုံးကောင်စီလက်အောက်ခံဌာနဆိုင်ရာနမ်စီရီယံဝန်ထမ်းများနဲ့မိမျက်တရားစစ်သားများတရုတ်ဘက်ကိုထွက်ပြေးတော်ညာလည်းပဲတရုတ်ကနမခတ်မှာတောင်ပြင်မှာလွတ်တက်ခွေးလိုပဲစောက်တရားမဲ့ဖြစ်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာဒီနေ့လူမှုကွန်ရက်ပေါ်မှာအမိုက်စားအကွက်တစ်ခုကတော့မြိုင်ပကပအဖွဲ့ကပြလိုက်ပါတယ်အဲ့ဒါပါလဲဆိုတော့မြိုင်ပကပအဖွဲ့ရဲ့အကျန်းစားအလန်းစားမိုင်းပါမိုင်းဆိုတာဒီလိုခွဲရင်ဒီလိုတည်တဲ့ကြောင်မြိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကအမိုက်စားအကျန်းစားအလန်းစားမိုင်းကိုခွဲပြလိုက်ပါတယ်စစ်ခွေးတွေကိုပညာပေးလိုက်တာဖြစ်ပါတယ်ခင်ဗျာပွဲချင်းမိတဲ့စစ်ခွေးမသားကတော့၁၁ကောင်လို့သိရပါတယ်နော်ကဲမတ်လ28ရက်နေ့တော့ပါညနေ9နာရီအချိန်လောက်တုန်းကကားစီးလုံးပြတ်စော်ထည့်လိုက်တဲ့ဗီဒီယိုကိုယနေ့ထုတ်ပြလိုက်တာပါကျန်တဲ့စစ်ခွေးတွေကိုလည်းတေးချင်းတက်လာခဲ့ဆိုတော့မှမြိုင်ပကပကစိန်ခေါ်လိုက်တာဖြစ်ပါတယ်เนาะအဲ့တော့မင်းတို့ကားတစ်ခုလုံးပျောက်ချင်းတက်လာခဲ့မင်းတို့စစ်သားအလောင်းစစ်သားတွေဒီလိုမျိုးကားမောင်းနေအကုန်လုံးအယိုးတခြားအသားတခြားခေါင်းတခြားကိုယ်တခြားပေါင်တခြားလက်တခြားခြေတခြားဖြစ်ချင်း
တက်လာခဲ့ဆိုပြီးတော့မှစိန်ခေါ်လိုက်တာ ਨੇ အတူတူပါပဲဟုတ်တယ်လीဘာကြောင့်လဲဆိုတဲ့အခါကျတော့ခွဲပြလိုက်တဲ့မိုင်းကြီးကကားကြီးပါပျောက်သွားတယ်ထေချာပြန်ကြည့်နော်ခွဲပြလိုက်တဲ့မြိုင်ပကပခွဲပြလိုက်တဲ့မိုင်းကြီးကကားကြီးပါပျောက်သွားတယ်ဖောင်းကကားကြီးပါပျောက်သွားတယ်အဲ့ကားကြီးထဲမှာကားမောင်းနေတဲ့စစ်သားအလောင်းဘယ်လိုနေမလဲအဲ့ဒီကားကြီးထဲမှာပါနေတဲ့စကားစာစစ်သားတွေကဘယ်လိုနေမလဲခေါင်းတခြားကိုယ်တခြားလက်တခြားပေါင်တခြားအကုန်တခြားအများကြီးပဲအဲ့တော့အဲ့စခွေးမတာဆက်တကောင်ဘလို့နေသွားမလဲစုပ်ပြတ်တက်ပြီးတော့မှအသားစားတွေတစားစီလွင်သွားတဲ့ပုံစံမျိုးဖြစ်နေမှာဥတချာကလီစာတချာခေါင်းတချာခြေထောက်တချာအဲ့17ယောက်ရဲ့အလောင်းတွေတစားစီလိုက်ကောက်ရတဲ့ပုံစံမျိုးတော့ဖြစ်သွားတယ်အဲ့ဒါဘသူကစိန်ခေါ်လိုက်တာလဲဆိုတော့ညိုင်းပကပာစိန်ခေါ်လိုက်တာဖြစ်ပါတယ်မင်းတို့တက်လာရင်တက်လာကြည့်ဒီလိုမင်းတို့ကိုအပြောက်ဆုံးပါဒီလိုမင်းတို့အပြောက်တီးမှာဒီလိုမင်းတို့စစ်ခွေးတွေရဲ့စီးလာတဲ့ကိုင်းဇင်းလုံးပျောက်သွားအောင်လူတွေလည်းပျောက်လွန့်သွားအောင်စော်မဆိုပြီးတော့မှဒါစိန်ခေါ်ထားတာဖြစ်ပါတယ်ကျွန်တော်ကြည့်တာဘာလဲအဲ့ဒါရုပ်ရှင်လားပေါ့မနက်ကဒီသတင်းတက်လာဒီဗီဒီယိုလေးကရုပ်ရှင်လားအဲရုပ်ရှင်လည်းမဟုတ်ပါဘူးဟာရိုက်ထားတာလည်းကြည်လင်ပြီးတော့ပြတ်သားညာပဲเนาะ qualifier ကတော်တော်လေးကောင်းတယ်เนาะရုပ်ရှင်ကျွန်တော်ထင်နေတာဘယ်ကသာတခါနဲ့အပြောက်ကိုရိုက်ပြလိုက်တာနော်အပြောက်ကိုရိုက်ချလိုက်တာစစ်ရှုံးကောင်စီရဲ့ကာကွယ်ဒုဝန်ကြီးဗိုလ်မှူးချုပ်အောင်လင်းထွေးဖမ်းဆီးခံရတယ်ဆိုတဲ့သတင်းထွက်နေပါတယ်မတ်လ29ရက်နေ့ည17နာရီအချိန်ခန့်တုန်းကစစ်ရှုံးကောင်စီရဲ့ကာကွယ်ဝန်ကြီးဌာနဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းကိုကြားဖြန့်ဩအောင်လင်းထွေးမဟုတ်ဘူးနော်အောင်လင်းထွန်းမှာကျွန်တော်နည်းနည်းလေးနော်ဟောပြောတာနည်းနည်းလောရတယ်စစ်ရှုံးကောင်စီရဲ့ကာကွယ်ဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းဖမ်းဆီးခံရပါတယ်မတ်လ29ရက်နေ့ည17နာရီအချိန်ခန့်တုန်းကစစ်ရှုံးကောင်စီရဲ့ကာကွယ်ရေးဝန်ကြီးဌာနဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းကိုကြားဖြန့်လုပ်ငန်းနဲ့ပတ်သက်ပြီးတော့နေပြီးတော့စစ်ဘက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့ဆာရာဖာကတွားရောက်ဖမ်းဆီးခဲ့ကြောင်းသိရပါတယ်။အောင်လင်းတုံးကိုဖမ်းဆီးတဲ့အချိန်မှာပဲအရက်မူးလွန်နေပြီးတော့မှအသာတကြီးဖမ်းဆီးခံခြင်းမရှိဘဲနဲ့ပစိုးလှန့်ပြတယ်တဲ့။ဘလို့လဲဘလို့လဲအောင်လင်းတုံးကိုဖမ်းဆီးတဲ့အချိန်မှာတဲ့အရက်မူးလွန်ပြီးတော့မှအသာတကြီးဖမ်းဆီးခံခြင်းမရှိဘဲပစိုးလှန့်ပြတယ်တဲ့။အောင်လင်းတုံးက तू ကဖမ်းဆီးတဲ့အချိန်မှာမဲအောင်လိုင်းကို तू ကပစိုးလှန့်ပြလိုက်သေးတာ哦ဟာလား။အဘကြီးအောင်ဘိုင်ကြီးအောင်ညားတယ်ဒါပဲဆိုတော့မသိရမလားအောင်လင်းထွန်းကလေဘာကြီးအောင်ညားတယ်ဒါပဲဆိုဘာကြီးအောင်သူကပစိုးလှန့်ပြလိုက်တာနော်သူတို့အချင်းချင်းတော့မှာပစိုးလှန့်ပြကုန်ပြီဘာကြီးအောင်ညားတယ်ဆိုတော့အဲပစိုးလှန့်ပြတယ်ဘာကြီးအောင်ကစားကိုင်းတော့စားကိုင်းပြီးတော့မှလှုပ်ကိုင်းတော့လှုပ်ကိုင်းပြီးတော့မှဒီနေရာလေးကိုယာလူပေးတော့ပေးပြီးတော့မှဒီနေရာလေးကိုကျွန်တော်တို့ထိုးကြည့်တော့ထိုးကြည့်တော့မှအခုတော့ဘာကြီးအောင်ကသူနမဲအပြတ်မခံကျွန်တော်တို့ထိုးကြည့်တယ်အဲ့တော့ဘာကြီးအောင်ဘာလဲလဲပြီအဲဘာကြီးအောင်လဲပြီဆိုတော့မှပစိုးလန့်ပြလိုက်တာဘယ်ဘသူလဲသလားဘိုးချုပ်အောင်လင်းထွန်တည်နော်ဘိုးချုပ်အစင်နေတော့မှမင်းအောင်လိုင်းကိုပစိုးလန့်ပြပြီးလဲပြီလို့ကုန်ပြီကျန်တဲ့ကောင်လေးမင်းတို့ညီလိုက်တော့လက်နက်ချလက်နဲ့ချလက်နဲ့ချလိုက်ကြတော့ဘိုးချုပ်လိုအဆင့်အောင်မှမရအွန်လိုင်းလိုကောင်းပစိုးလှန့်ပြပြီးလဲပြီးလို့ဆဲနေပြီဆိုလို့ရှိရင်တော့ကျန်တဲ့သူတွေအားလုံးကသဘောပေါက်လိုက်တော့သဘောပေါက်လိုက်တော့ဒီကြားပြန့်လုပ်ငန်းတွေလဲစကားစားဘက်ကပဲထိုးကြွေးခဲ့တာပဲစကားစားဘက်ကပဲအားပိအားမြောက်လုပ်ခဲ့တာပဲနော်အခုကြာမှသူတို့ကသူတော်ကောင်းရောင်ဆောင်တော့မဲ့ပုံစံလုပ်တော့မှဒီဘိုးချုပ်တွေကိုပြန်ထိုးကြွေးတယ်ဆိုတော့ဟိုရာတွေထိုးကြွေးဒီရာတွေထိုးကြွေးဟမ်ဒီရာနေတော့မှရတဲ့အခွန်ခါတွေဘသူစားတာလဲဒီရာနေရတဲ့လက်တွေကိုဘသူစားတာလဲအကုန်သာဖော်လိုက်တော့เนาะအဲ့ဒါကြောင့်ကျွန်တော်ပြောပြပါတယ်အဲ့တော့ဘိုးချုပ်တွေကျွန်တော်တို့ရဲ့ live ကိုလာကြည့်ပါဘိုးချုပ်တွေအသက်အန္တရာယ်တွေလုံးဝချင်းချောက်ခံရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပြည်သူရင်ပြည်သူရင်ခွင်နဲ့ဆက်သွဲပါเนาะပြည်သူဒီ NUG နဲ့ဆက်သွဲပါဘိုးချုပ်တွေเนาะတခါတည်းပြောချလိုက်မယ်နေပြည်တော်မှာရှိနေတဲ့ဗိုလ်ချုပ်တွေအားလုံးမင်းအောင်လိုင်းကเนาะဗိုလ်ချုပ်တို့ရဲ့အသက်တွေ
ဗိုလ်ချုပ်တို့ရဲ့မိသားစုတွေကိုချိန်ချောက်လာလို့ရှိရင်အန်ဦးကြီးနဲ့အမြန်ဆက်သွယ်ထားလိုက်တော့ဘာမှကြောက်စရာဘာအကြောင်းမှမရှိဘူးဒီကောင်မင်းအောင်လိုင်အကုန်လိုက်ထိုးကျွေးမှာဗိုလ်ချုပ်တွေလည်းအကုန်လုံးသူ့လိုက်ထိုးကျွေးမှာအဲ့တော့အကုန်လုံးအကြောင်းကြားလိုက်တော့ပြီးတော့မှသူ့ကိုဝိုင်းစင်းရှင်းကြဖို့တော့ကိစ္စကိုသာလှုပ်လိုက်လူကညီဖို့လိုတာလက်အောင်ငယ်သားနေတော့မဟုတ်တော့ဘူးသူကအကြီးပိုင်းနေရစားအဲ့လိုမျိုးတွေကိစ္စတွေဖြစ်လာပြီဆိုတော့ကျွန်တော်ဒီနေပြီးတော့မှရှိနေတဲ့ဗိုလ်ချုပ်အတိုင်းဝိုင်းဗိုလ်မှူးအတိုင်းဝိုင်းအကုန်လုံးအန်နူးကြီးနဲ့အကုန်လုံးချိတ်ဆက်တာပါပြင်ပွင်လင်းမြင်တာမှုအခုကလေးကပြောတာဒီကောင်နေကျွန်တော်တို့ဒီလိုတွေခိုင်းတဲ့ကိစ္စတွေရှိပါတယ်ကြားပြန့်လုပ်ငန်းမှာတော့လကောက်မူရေးစေဝါလုပ်ငန်းမှာတော့လကောက်ဗိမ်းမောက်ကိုကူးတဲ့လုပ်ငန်းမှာတော့လကောက်အကုန်လုံးအန်နူးကြီးအစိုးရကိုဖြောင်းညက်